မေအင်တာဗျူးရမ်းများနေပြီမေအရန်နာမည်ကြီးနေပြီအပြင်ရောက်ရင်မတ်စတာရအောင်မှာအခုပြင်သွားရင်မတ်စတာညီကအုပ်ထုတွေပါရေးဆောင်းလေအခါကျတွတ်အဆာအမေသမီးရဲ့အမေဖန်နေရှိရမိဖန်လဲအမေဖန်မိမလဲမိဖန်ဈေးတွေပါရေးသွားလဲအမေကဒီကနီလေးမေလေးအဲ့လိုမလုပ်ရအောင်နော်နီလေးမေလို့ပြောနေတော့သူလူတိုင်းသိတယ်အဲ့လိုဖြစ်နေတာမင်းပြန်သွားရင်မဆက်ပါလို့လှလှနေဆိုတော့မင်းကစပင်းသွားကောက်ထားတယ်။တမလှပါရဲ့လှပါရဲ့ဒီညကလည်းပြောချင်တယ်လှပါရဲ့လို့နီးဟိုတခြားထုံနဲ့တော်တော်တူသွားတယ်လေ။ပြောရင်မမေကိုချစ်လို့ဒါမှမဟုတ်နီးကကြောက်မမေကိုမီယာရှေ့သိမ့်မထွက်ခိုင်းပေါ့နော်။ဆိုတော့မီယာလည်းအမေကိုအရင်ပြူးချင်တယ်ချစ်တယ်။အမေကိုဆိုရင်ပြူးချင်တယ်အမေကစကားပြောအရင်ကောက်မုံမလည်းနီးနီးနဲ့ဆိုရင်တော့တခြားစီပေါ့နော်ဒါမီနီးကနီးနီးကကြောက်မမေကိုငြိမ်ငြိမ်လေးထားစေချင်တယ်မမေကိုဟိုအနောက်မှာပဲပေါ့နော်။ဟိုသူတက်ကြည့်ပြီသူတက်ကြည့်ပြီဆိုတော့မမေကနှုတ်သာနှုတ်တာအသက်တော့ကြည့်ပြီပေါ့နော်ကြည့်ပြီဆိုတော့နင်ကသူ့ဖះတရားလှုပ်စေချင်တယ်အေးကြကြထားစေချင်တယ်ဟိုနင်လေးလှုပ်လှုပ်တော့လည်းမိသားစုအတွက်ပဲပေါ့နော်ဆိုတော့သူ့အေးကြထားစေချင်တယ်နင်ကသူ့မိရာရှိဟိုပြေးမထွက်စေချင်ဘူးဟိုတနေ့တစ်ချိန်ဘာဖြစ်မလဲဆိုတော့ကမမြင်နိုင်ဘူးပေါ့နော်မမြင်နိုင်တဲ့ခါကျမမေကိုစိတ်ပူတယ်ဆိုတော့ဒီခါကျအင်တာဗျူးလိုက်မမေအရင်မဖြေနဲ့နော်မမေအရင်မဖြေနဲ့နော်မမေအင်တာဗျူးရအရင်များနေပြီမမေအရင်နာမည်ကြီးနေပြီအပြင်ရောက်ရင်မတ်စတာရအောင်မှာအခုပြင်သွားရင်မတ်စတာနင်ကအုပ်ထုတွေပါရေးဆောင်းလေအခါကျတို့အဆာအမေသမီးရဲ့အမေဖန်နေရှိရမိဖန်လဲအမေဖန်မိမလဲမိဖန်သူက big celebrity ဖြစ်နေအမေ master လေမိ master လေအဲ့လိုပြောရတဲ့ပုံစံမျိုးဖြစ်နေဒါပေမဲ့အခုဆိုရင်အိမ်မှာအလှပြင်နေတယ်သူအဲသူအလှပြင်စင်ရသူပျော်နေနေပျော်ရနော်အဓိကပျော်ဖို့အရေးကြီးရဟိုကြမ်းတမ်းတဲ့အချိန်တွေဖြတ်တန်းခဲ့ရဆိုတဲ့အခါကျတော့ဒီချိန်ဟိုပျော်လာတော့ပျော်ပါစေဒါမှမဟုတ်ကြားထားပေါ့နော်မမေပြင်ထွက်ရင် message ပါလေတက်အမေကအင်တာဗျူးမှာဖြေထားတာဟိုအင်တာဗျူးတွေကပောက်တယ်ပြေးဈေးတွေပါလေသွားလဲအမေကဒီကနီလေးမေလေးအဲ့လိုမလုပ်ရအောင်နော်နီလေးမေလို့ပြောနေတော့သူလူတိုင်းသိတယ်အဲ့လိုဖြစ်နေတာမင်းပြန်သွားရင်မဆက်ပါလို့လှလှနေဆိုတော့မင်းကစပင်းသွားကောက်ထားတယ်စပင်းသွားကောက်ထားတယ်သူ့ပုံရှိတယ်ချောပါရင်ဆက်ပါဘာပြောရလဲပြောကြတယ်အအမနိုင်ပြောမယ်နော်နီနီကဟိုမောမဆိုတော့ဘယ်လိုပြောရမလဲမမေနဲ့နီနီဆိုရင်နီနီကဟိုခစ်ကောင်းတဲ့အခါပြီးတော့အဖေကအသားဖြူရယ်မွေးလာတော့နည်းနည်းဆက်ပြီးတော့ဟိုအသားဖြူသွားပေါ့နော်အမေကတော့အရင် queen နော်အမေကသူတို့ရဲ့ဒီဟိုတက္ကသိုလ်မှာအမေကတကယ်ဟို zoology ပေါ့လားသူတို့အဲ့ဘာသာရှိအဲ့ဘာသာမှာ queen ပေါ့နော်တချောင်းလုံးမှာဆိုတော့အမေကတော်တော်ကိုချောပါတယ်ငငယ်တော့အမေကိုလောကဒဏ်ပေါ့နော်လောကဒဏ်ရဲ့ဦးထန်နေကြောက်ဝါလာတယ်အသားကြီးညိုလာတယ်စပင်းတွေကျွတ်သွားတယ်ဒါကတော့မိမကြီးဖြစ်တတ်တယ်ပေါ့နော်မင်းငငယ်တော့မမေနဲ့နေနေနေဆိုဟုတ်တယ်လူတွေပြောဆိုတယ်မမေကအရန်ကိုချောပါတယ်တော်တော်တော်မွန်ချောချောတာနေနေကကြောက်အဖေနဲ့ဆက်တော့နည်းနည်းရုပ်ကြားဆန်တယ်မျက်နှာအရိုးတွေပါတယ်အမေကကြောက်တကယ်ကိုချောတာနေနေကကြောက်တမျိုးအဖေနဲ့တူတယ်နင်းဖေကိုမြင်လိုက်ရတော့ပေါ့နော်နင်းဖေကတော့နည်းလေးဟန်ဆန်ဒါပေမဲ့နည်းနည်းတော့ရုပ်ဆိုးရဟန်ဆန်ရုပ်ဆိုးလို့ပေါ့နော်ဆိုဟန်ဆန်ရုပ်ဆိုးဆိုနေနေနဲ့တူတယ်နေနေကချောစလို့လို့မချောစလို့လို့အဲ့လိုလေတမျိုးတော့တမျိုးလေးပဲအဲ့လိုမျိုးချောရလဲဟုတ်လားမချောရလဲဟုတ်လားအဲ့လိုမျိုးအဖေနဲ့တူတာမမေကချောတယ်တကယ်ချောပါတယ်ဟုတ်မမေကဘာကြောင့်မလုပ်လို့ဒီလိုနေရလဲ။အနေအများမှာဆိုတော့ပြီးတော့သူမမေကဘာလို့မီဒီယာရှင်မထွက်ခိုင်းလဲဆိုတော့သူကတကယ်တဘာဝမှာကျင်လည်နေရလို့ဟိုကျင်လည်နေဆိုတော့နင်ကကြောက်အလုံးလုံးနေရဆိုတော့အဆင်ပြေခံနေလုံးနိုင်နေမမေကကြောက်အပြင်မှာလဲအပြင်လူအပြင်လူဆိုတော့သူအပြင်နေပါလျှောက်သွားတယ်ဆိုင်ကယ်အခုချိန်ကြီးစီးရယ်ဆိုင်ကယ်စီးရယ်လျှောက်သွားတယ်ဝင်နေလို့ဘဝပုံမှန်အတိုင်းပဲအိမ်မှာလည်းဒီ life style အတိုင်းပဲနင်ကသာပွက်တက်လို့ပြင်ဆင်တာအိမ်မှာဒီ life style ပဲဆိုတော့ဟိုသူပြင်ထွက်ရင်သူနေရခက်မှာဆိုတော့သူရဲ့သွားကြောက်တာမန်လူတိုင်းပဲနေရဒါပေမဲ့လူတဲ့ယောက်ကအော်မမေကိုဓာတ်ပုံရိုက်လိုက်တာလူကြောက်ကအော်မမေကဒီတိုင်းပဲနေနေရအဲ့လိုမျိုးဖြစ်စေချင်ပေါ့နော်သူကသွားကြောက်အပြင်းအလူပဲဒီတိုင်းပျော်နေပါလားဆိုတော့အဲ့လိုမမေအထဲမှာပဲနေတခုခုဖြစ်ရင်မမေကိုထိခိုက်မခံနိုင်ဘူးနေအဲ့လိုမျိုးသူထားထားပဲမမေချိန်ပေါ်လာအောင်လည်းမသိဘူးကျေးဇူးဆက်တယ်ကျေးဇူးအရန်ဆက်တယ်နင်းနေအရန်ဆက်တာပေါ့ကတကယ်ပြောရင်ရည်ချင်တယ်မနေ့ကပုံပို့လာနင်းနေကသူပုံမပို့နင်းနေကသူကြောက်တယ်ကြောက်တယ်ဆိုတာလေနင်းနေစုမအရန်ကြောက်တာကြောက်တော့နင်းနေရဲ့ဟို assistant ပေါ့နော်ဟိုမက်ဆေ့ပို့လှလားဆိုတော့နင်းကပြောရင်နင်းချက်ချင်းဖုန်းခေါ်ဘာလုပ်ထားလဲဘာလုပ်ထားလဲမဟုတ်ဘူးလေဘာမှမထောက်ဘူးလေကွာမျိုးရဲသွားပြီးရွှေသွားရောင်းလာအသွားပြန်တက်စီနဲ့သွားပြန်တက်စီနဲ့ဘယ်သူမှရွှေသွားမရောင်းဘူးလို့ပြောဘာလုပ်လဲဆိုတော့ဘယ်သွားကောက်လာအပုံတေဦးမှာသူဆိုရှယ်မီဒီယာရှိရင်သူပုံတေဦးမှာသမီးကောက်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 နဲ့အခုတမလှပါရဲ့လှပါရဲ့ဒီညကနေပြောချင်တယ်လှပါရဲ့လို့နေဟိုတခြားထုံနဲ့တော်တော်တူသွားတယ်လေအရင်လှပါ
မနိုင်ဘူးအမေကခုခုလုပ်ကြတာညီမကိုဘယ်လိုပြောဖြစ်တာလဲမနေ့ကကြောက်ချင်လို့ပြောတာများလားအာအမေနဲ့နေနေရဆက်ဆက်ရင်တငယ်ချင်းဆက်ဆက်ရင်တော့တငယ်ချင်းဆက်ဆက်ရင်ပေါ့နော်အရင်အကောင်းပေါ့နဲအားကြောင့်နီနီကိုပွင့်လည်းလည်းနေနေလို့ထင်တယ်နီနီမှာချုပ်တီးမှုမရှိဘူးဟိုမိဘကောင်းတယ်ပေါ့နော်သူအကုန်ပြောလို့ရတယ် relationship အကြောင်းပြောလို့ရတယ်ကြိုက်တာပြောလို့ရတယ်တိုင်ပင်လို့ရတယ်အပြေထွက်တယ်ဆိုတော့နီနီတို့အမေမေကအခုချိန်တော့ကလေးလေးလိုပဲဆိုတော့သူကြောက်လာအရင်တော့နီနီကိုလည်းနည်းနည်းကြောက်တယ်မနေ့ကပိုကြောက်တယ်မနေ့ကဆိုမိသားမလုံးနဲ့တော့မကောင်းဘူးနီရဲ့အေးဒီနေ့ကမေးဒါမစားနဲ့နော်ဒါအစီရမ်းများတာချွတ်သွားမယ်ချွတ်သွားရဲဆိုမုံတေသွားမယ်ပြောချွတ်သွားမယ်နော်ချွတ်သွားရင်ဘာမှမတုံးလိုက်ရဘူးဘာမှမဖြုံးလိုက်ရပဲချွတ်သွားမယ်ဆိုအေးဟာပြီးအတကုံစားအာနေရပြောတယ်မစားနဲ့ဆိုစားမှာပဲအခုကလုံးမှာပဲစားမှာပဲသွားမှာပဲအဲ့လို